မင်္ဂလာပါကျွန်တော်ရဲ့ 92.2 မမ podcast ကနေအားလုံးကိုကြိုဆိုလိုက်ပါတယ်မင်္ဂလာပါတာပြောရတာဒီတစ်ပတ်ကကျွန်တော်တို့အတွက်တော့တော်တော်မင်္ဂလာတိတ်မရှိတဲ့ရက်တွေဖြစ်နေရပါတော့ဒီတစ်လောကတော့ဟိုတနေ့ကပဲမန္တလေးမှာကြာသွားတယ်နောက်ဖန်ကန်လိုက်ရတဲ့ PDF ရေပေါ်တွေတွေ့လဲအားလုံးစိတ်မကောင်းဖြစ်ရတယ်နောက်တနေ့ကျတော့ကျွန်တော်တို့ရဲ့ border Raymondส่งต่อเลยป่ะเนาะ so ဒီတစ်ပတ်ကိုကျွန်တော်ပြောဖို့စီစဉ်ထားတဲ့အကြောင်းအရာ topic တစ်ခုကတသက်ရှိပါတယ်ဒါပေမဲ့အခု online ပေါ်မှာလည်းအကုန်လုံးက remote အကြောင်းပြောပြပေးပါဆိုတာအဲ့ဒါကြီးလည်းကြားရတယ်နောက်ပြီးတော့ကျွန်တော်ဒီအချိန်မှာတခြား focus မလုပ်ချင်ဘူးပေါ့ဗျာမလုပ်နိုင်ဘူးဖြစ်နေတာပေါ့เนาะအမှန်တိုင်းပြောရင်ဒီတစ်ပတ်ကိုကျွန်တော် cancel ပါလုပ်မလို့အခုဆိုရင်မနေ့ပြန်မယ် Friday ဖြစ်နေပြီဆိုတော့ကျွန်တော်ဒီနေ့မှကျွန်တော်လုပ်ရတယ်လုပ်မဲ့လုပ်တော့လဲRaymond Songaza ဆိုတော့ Eulogy ခေါ်လားမသိဘူးနိုင်ငံခြားမှာတော့လူတယောက်ဆုံးသွားပြီးတဲ့အခါသူ့ရဲ့တငယ်ချင်းရမယ်ဖြစ်ဖြစ်မိသားစုဝင်ရမယ်ဖြစ်ဖြစ်သူတစ်လုံးကောင်းခဲ့တဲ့ကိစ္စတွေသူ့ကြောင့်ပျော်ရွှင်ခဲ့ရတာတွေအကုန်ယူစရာကိစ္စတွေပေါ့နော်အဲ့လိုတန်းစီပြီးတော့ပြောတဲ့အစီအစဉ်ပေါ့အဲ့ဒါကိုအနောက်နိုင်ငံတွေမှာတော့ Eulogy လို့ခေါ်ပါတယ်ဆိုတော့အဲ့ဒါမျိုးလေးကျွန်တော်သူ့အတွက်ဒီတစ်ပတ်ကျွန်တော်လုပ်ပေးချင်ပါတယ်သူ့အကြောင်းပြောချင်တာပေါ့ဗျာဆိုတော့သူ့အကြောင်းကလည်းဒီရက်ပိုင်းအတွင်းမှာအတွေးဖြစ်အတွေးအများဆုံးဖြစ်နေတော့သူ့အကြောင်းကိုပဲအခုဒီတစ်ပတ်မှာခေါင်းစဉ်တဲပြီးတော့ podcast လုပ်လိုက်တာကောင်းပါတယ်နော်တူပီအကြောင်းပြောမယ်ဆိုရင်ကျွန်တော်ကဟိုအစအနေပြောရတဲ့ဒီအခုတလက်တလောဖြစ်ဖြစ်သွားတဲ့အဆုံးကနေပြန်ဆပြောချင်တယ်ပေါ့နော်သူဆုံးသွားတော့ကျွန်တော်မန်နေဂျာ voice file ပို့တာ voice mail ပို့တာကျွန်တော်ကအဲ့ချိန်မှာအလုပ်တစ်ခုလုပ်နေတဲ့အတွက်မကြည့်နိုင်ဘူးဒါပေမဲ့အဲ့ voice mail ဝင်လာတဲ့အချိန်မှာကျွန်တော်စိတ်ထဲမှာတခုခုဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော် manager ဆက်တိုင်းဒီတလောမှာအလိုတခုခုဖြစ်တာများတယ်ဟို2019တုန်းကလည်းကျွန်တော် best friend ရဲတိုက်ဆိုတော့အခုဟိုအတူဆောင်ရဲတိုက်မဟုတ်ဘူးเนาะကျွန်တော်ဦးတုခမိုင်လိုင်ဦးတုခမိုင်လိုင်ရဲ့ဒါဦးလိုင်ရဲ့ဒါအငယ်ပေါ့ရဲတိုက်ဆိုတော့ကျွန်တော် ਨੇ high school band ကျွန်တော်တကုံတက်မှာတော့ band လေးတစ်ပတ် adolescent ဆိုပြီး band လုပ်ခဲ့အဲ့ band လေးမှာအတူတူတီးခဲ့တဲ့ရဲတိုက်ပေါ့သူဆုံးသွားတယ်သူဆုံးသွားတော့ကလည်းဖုန်းညာမှာကျွန်တော်မန်နေဂျာပဲကျွန်တော်ဆက်ပြောရဲအဲအာနာတိန်သွားတဲ့မနက်ကလည်းသူပဲလန့်ဆက်တဲ့မနက်အစော်ကြီးအာနာတိန်သွားပြီဆိုပြီးအဲ့တော့အခုတလောအဲ့လိုအလန့်တကြားတွေဆက်ပြီးဆိုရင်ဖုန်းညာဖြစ်ဖြစ်နေရတာပေါ့နော်အဲ့အခုလက်ထုံးစံတယ်သူ message သူ voice mail ဝင်လိုက်မှာမဖွင့်ကျင်သေးဘူးကျွန်တော်ဘာဖြစ်လို့လဲမသိဘူးနည်းနည်းစိတ်ကတင်းတင်းဖြစ်နေတယ်အဲ့ဒါဖွင့်တယ်ဖွင့်လိုက်တော့ထုံးစံအတိုင်းဒီတင်းစိုးကြားရပေါ့နော်အဲ့တော့အဲ့တင်းကိုကြာကြာချင်းနဲ့မှာ honestly ကျွန်တော်စိတ်ထဲမှာလေတေးကြပြီလားအရင်တော့ confirm လုပ်တယ်တေးကြပြီလားဆိုသူ demo ကိုဆက်ပြီးသွားပြီရဲ့ demo ဆိုတာဒီ idiot ရဲ့ manager ပေါ့နော် so it's confirm ဆိုတော့ကျွန်တော်စိတ်ထဲမှာပထမဆုံးပေါ်လာတဲ့စကားတူပီဆိုတာအဲ့ကျွန်တော်ပြောတဲ့အခုပြောတဲ့အဲ့တူပီဆိုတဲ့အဲ့ PO အရှိကြီးဆိုတဲ့လေတာကအဲ့ idiot ကကောင်းနေပဲဖြစ်ဖြစ်ကျွန်တော်ဒီ SIR ကဘဲတွေပဲဖြစ်ဖြစ်နောက်တူပီနဲ့တော်တော်နှိစက်တဲ့အတိုင်းဝိုင်းရပါတော့။အဲ့အားလုံးကလူတွေအကုန်လုံးအဲ့အတိုင်းကိုတည်တယ်။အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တခုခု hang out လုပ်နေတာပဲဖြစ်ဖြစ်ဘာမှတောက်နေတာပဲဖြစ်ဖြစ်အဲ့လိုခွန်းဆိုပြီးတခုခုကြာသွားရင်အဲ့မီးဖို့ကြောင့်လည်းတခုခုလွတ်ကြသွားရင်မှောက်ကြသွားရင်အဲ့တူပီပဲ။အဲ့ဒါကျွန်တော်ပြောရင်ဟိုအပူပူရဖြစ်မယ်ဒါပေမဲ့သူတငယ်ချင်းတွေအားလုံးမေးကြည့်ရင်သိပါတယ်ကျွန်တော်ဘတ်ကားပေါ်မှာတိုးတိုးထွက်တာတော့ပါဆိုဘတ်မှာအဲ့နောက်မှာတွတ်ပြီးဆိုတော့အတန်းကြီးကြည်လိုက်အဲ့ဒါတကောင်တစ်ခုခုမောက်ကြတာတစ်ခုခုထွက်ကြတာတစ်ခုခုပြုတ်ကြတာဒါမှမဟုတ်တရားရောက်တစ်ခုခုဖြစ်သွားတာအဲ့စကားမဆက်ဒီမှာတစ်ချက်ပြောချင်တာကျွန်တော်အခုပြောမယ့်တချို့အကြောင်းအရာလေးတွေတချို့အကြောင်းအရာမဟုတ်ပါဘူးဒီအကုန်လုံးနေပါတွတ်ပြီးရဲ့ nature ပေါ့နော်နောက်ကျွန်တော်နဲ့ပတ်သက်ခဲ့မှုပေါ့အဲ့မှာတွတ်ပြီးကသူကဘယ်ဟာမှ serious မထားတတ်ဘူးသူကအမြဲတမ်းပျော်ပဲနေတယ်သူနာမရှိရလူတွေလည်းပြောစေခြင်းနဲ့နောက်သူ့ရဲ့ nego nature ကအဲ့လိုအလွဲတွေအရင်အများကြီးဖြစ်တတ်တယ်တူပီကဆိုတော့မပြောရင်ရည်စရာတွေပါကောင်းလဲပါနိုင်တယ်ပါလို့ရည်မိရင်လည်းကျွန်တော်ကိုလည်းစိတ်မဆိုးစေခြင်းဘူးနားထောင်တဲ့လူတွေလည်းရည်မိလေခြင်းဆိုပြီးတော့ guilty မဖြစ်စေခြင်းဘူးဘာလို့လဲဆိုတော့
to be happy as you can. Now that's what he would want you to be. Now happy ဖြစ်စေချင်တယ်ဆိုတော့နောက်သူ့အကြောင်းเนี่ยပြန်တွေးလိုက်ရင်လည်းနေ့လည်းဆိုကျွန်တော်ဒီ podcast ပြောဖို့ခေါင်းထဲမှာစာစီးတယ်ကျွန်တော်ပြုံးမိတယ်ဘာလို့လဲဆိုတော့ပြုံးခဲ့ရတာပျော်ခဲ့ရတာအရင်များတာဟိုဒီကောင်เนี่ยသူ့လူတွေချစ်တယ်ဆိုတာလည်းအဲ့ဒါပဲ तू လည်းရှိရင်တောင်းတစိတ်ညစ်တာတော်တော်များများဒီကောင် absorb လုပ်တော့ဘာလို့လဲဆိုတော့ तू လွဲနေတာထိုင်ကြည့်နေတာအနေနဲ့နောက်ခုနအဲ့တွပီးဆိုတာလည်းဥပမာတစ်ခုပြောရရင်တစ်ခါကျွန်တော်ကကားအစ်စ်လဲလိုက်ကောကားတက်လဲပြီးအထုံးစံတဲ့အဲ့ကောင်ရှိုင်းတာပေါ့ဟိုရေစေးစီတို့တွေပဲတွားပြီးတော့အရန်တောက်ပြောင်းလို့ပြီးတော့အတမစီဒီလမ်းမှာဒီကောင်လမ်းလျှောက်နေလားမသိဘူးတွပီးလိုက်ခဲ့ရဆိုပြီးတွေ့တော့တင်လိုက်တော့တင်ကောင်ဘဲနို့ဘူးလေးတောက်နေတယ်အဲ့ဘဲနို့ဘူးကိုကားထဲကိုယူလာတကားဖွင့်တယ်ချက်ချင်းပိတ်တယ်ကားထွက်ပြီးတော့စက္ကန့်ပိုင်းအတွင်းမှာဘဲနို့ဘူးရမှောက်တော့ကျွန်တော်ကားထဲမှာအထုံးစံတယ်ဗျာဘဲနို့ဆိုတော့ sticky ဖြစ်တာပေါ့ဟိုဟာတုပ်လို့လည်းမရတစ်ရှူးနဲ့လည်းတုပ်လို့မရရေလဲရေနဲ့ဆေးလဲမပြောင်းနောက်နေ့ကျကျွန်တော်ကားအတစ်ကြီးကအဲ့လိုပဲနို့ညီနဲ့ညီထွက်ပြီးတော့လို့နှစ်ပတ်လောက်ဒုက္ခခံရတာဒရိုင်ယာတွေပိုင်းနဲ့လည်းမှုတ်သွားအဲ့အချိန်မှာလည်းမပြောမိလဲတော့တွပီးဆိုအဲ့လိုပဲဗျာအကုန်လုံးကဒီကောင်ဒီကောင်ပါလာပြီဆိုအဲ့အတန်အမြဲတမ်းကြားရတယ်ဒါပေမဲ့ကျွန်တော်တို့ကစိတ်ဆိုးလို့မရဘူးတွပီးကိုဘာလို့လဲဆိုတော့ that's him သူနဲ့ပတ်သက်ခြင်းနဲ့သူနဲ့ဟို border လောက်ခြင်းနဲ့ဆိုရင်သူ့နေချာဟိုပါကျွန်တော်ကလက်ခံမှရမယ်။ဘာလို့လဲဆိုတော့အဲ့ဒါကိုသွားပြီးတော့ big deal လုပ်နေရင်ကျွန်တော်သူ့နဲ့ဘယ်လိုမှပေါင်းလို့ရမှာမဟုတ်ဘူးလေ။ဟုတ်တယ်မလား။ဆိုတော့သူ့စီမှာကျွန်တော်ကတခြားပေါင်းခြင်းနဲ့ပေါင်းရလောက်တဲ့အခြေအနေတွေကျွန်တော်တို့ဟိုဒီမှာအများကြီးအခိုင်အလုံလုံး reason ရှိတာဟုတ်။ရှိရသူနမောနမဲနိုင်တာကိုလည်းကျွန်တော်ကချစ်ရတာပဲ။နော်အဲ့ဒါခုနကပြောတဲ့ဟာကြုံရင်မေးကြည့်ပါအဲ့တွပီးဆိုတဲ့အတန်ကအဲ့တော့ तू ဆုံးသွားတော့လဲကျွန်တော်ဘာပဲဖြစ်လဲဆိုတော့တွပီးဆိုကျွန်တော်စိတ်ထဲမှာအဲ့ဒါပဲ repeatedly မင်းဟိုလေဟိုစူဂျင်တာပေါ့ဗျာနော်ကျွန်တော်ကြာသူ့အကိုလိုလဲတသက်လုံးနေခဲ့တော့လေအလောက်ဟိုပေါ်စားပြရလားအလောက်ဟိုဟာဖြစ်ရလားပေါ့နော်ဒါပေမဲ့အဲ့အချိန်မှာတပြိုင်တည်းလဲသူ့အခြေအနေကိုလဲကိုကတိတာပေါ့နော်ဆိုတော့လို့ blame လဲဟို blame လုပ်တယ်တော့မဟုတ်ဘူးပေါ့သူ့ကိုအဲ့လိုကြိတ်မနိုင်ခဲမြတ်ဖြစ်တာပေါ့ဗျာဘာလို့ဟိုအလောက်ဟိုကြမ်းကြမ်းတမ်းတမ်းနေပလိုက်ရတာလဲဘာလို့ကိုအလောက်ဂယုမဆိုင်လိုက်ရတာလဲဆိုတာမျိုးတော့ဖြစ်တာပေါ့ကထားလိုက်ပါတော့တွပ်ပြီးနဲ့ကျွန်တော်နဲ့အမှတ်တရပေါ့နော်အမှတ်တရပြောမယ်ဆိုရင်ကျွန်တော်လောလောဆယ်ဒီ radio program ကိုကျွန်တော် time limit ဖြုတ်မှရမယ် because fuck the time limit it's about my brothers or ကျွန်တော်တော်တော်ရှိရှိမျောမျောလဲပြောရင်လဲပြောမိလိမ့်မယ်ပေါ့နော်။သူနဲ့ပတ်သက်ရင်ပြောစရာကြီးအများကြီးပေါ့။ဆိုတော့အစပိုင်းမှာတည်းကသူနဲ့ကျွန်တော်နဲ့ကတိတယ်ဗျ။မဝေဘူး။ဘာလို့လဲဆိုကျွန်တော်အဖေနဲ့သူ့အဖေနဲ့ကလည်း best friend ဆိုတော့ကျွန်တော်တို့ကလည်းဟိုမိဘတွေအကြောင်းတိတာတော့မဟုတ်ဘူး။ကျွန်တော် industry ရဲ့ရောက်မှတယောက်နဲ့တယောက်တွေ့ကြတာ။ဒါပေမဲ့တွေ့ချင်းပဲဘယ်အချိန်မှာကျွန်တော်စတွေ့ရဲဆိုတော့ကျွန်တော်မမတ်မိဘူးပေါ့နော်။ဘာလို့ဆိုအရန်ကြာနေပြီဆိုဒါပေမဲ့အလုပ်တကယ် seriously တွဲလုပ်ဖြစ်တာကြတော့အဲ့သူလူအဂီတာထွက်ပြီးတော့ဘလောက်မကြောက်ဘူးအဲကိုလေးပြူအရင်ကအာ label လောက်တယ်သူ rock တွေကြီးပဲထုတ်မယ်ဆိုပြီးတော့အာ power warriors လည်းမသိဘူး sky warriors အမကျွန်တော်မှတ်တာမှတ်မိတော့အဲ့ label ကနေကျွန်တော်ကအတူတူထွက်တယ်ကိုသူပြီးတော့ကျွန်တော်က111အခွေ light the sun warriors ဟုတ်တယ်ဆိုတော့သူ့အခွေပြီးတော့ကျွန်တော်အခွေထွက်တာပေါ့နော်အဲ့တော့ဟိုကိုလေးရုံးငန်းမှာလည်းကျွန်တော်ကတွေ့ပြနေတယ်နောက်အဲ့ချိန်မှာ SIR လောက်ဖို့လည်းကျွန်တော်ကစကားတွေပါစနေပြီဆိုတော့So I yan ni ti thar ba da ma ti thar da ne me immediately he's my friend he's my brother Paulus or lo tait a myai pyo ni sia ma lo bu ya tiao ne tiao ga tui ya ne ti de chei mi de tu ba le ko ba le chin chin ka kaung ti de so now respect ne le ko wa tu o sat san ne tu blao ngeng ngeng bo no now tu o chano lu ri cha de ma le pyo de tu ne chano ne yauk de chi de chein ma le chano tu o pyo bu de a ra ba sa ga le ba le so ro အတားကြီးလို့တွပီလို့မင်းအဲဒီ contemporary ပေါ့နော်ဒီကျွန်တော်နဲ့ခစ်ပြိုင်ဒီတေးရေးတွေမှာဒီတေးရေးမို့ဒီ producer ပေါ့ဒီ singer ပဲဖြစ်ဒီ artist ဒီ performance လုပ်နေတဲ့လူတယောက်အထက်မှာငါလန့်တဲ့လူအများကြီးမရှိဘူးလို့မင်းကအဲ့ထဲမှာပါတယ်လို့ကျွန်တော်ပြောဘူးတယ်ကျွန်တော်လန့်တယ်ဆိုတာဘယ်လိုလဲဆိုတော့ဥပမာတခြား artist တွေကိုကျွန်တော်ကြိုက်တယ်ဆိုရင်ဒီတိုင်းရိုးရိုးကြိုက်တာရှိတယ်အာ तू လှုပ်ထားတာတကယ် unique ဖြစ်တယ်ဟုတ်တယ်အဲ့ဒါကိုလက်ခံတာရှိတယ်အဲ့မဲ့အထက်တစ်ဆင့်ပို့လာရင်ဘာဖြစ်လာလဲဆိုတော့ okay तू လုံနေတဲ့ music အမျိုးအစားကိုငါသာတစ်ချိန်ချိန်မှာ live လုတ်ချင်ခဲ့လို့လုံရင်
ตู้เล่ากางมามั้ยล่ะสรอะน่ะจนเราไปดันมั้ยจนเราเตียวเนี่ยเตียวจนเราเนี่ย respect level จนเราอ่ะอะน่ะเนี่ยตัวชื่อมาจนเราไม่ลั่นไม่ลั่นแก่ได้หลูนี่ไม่ใช่หูไม่หูใช่เนาะโหโกดีราโมโรคนน่ะเหมือนเซซายซายคัมเลยตัวแล้วเหมือนจนเราจั่วได้หลูได้ใช่พี่แต่ดังแม้ที่โกทเทมโพรารีที่คอนเทมโพรารีเนี่ยมาเหรอที่โกเนคิปใหญ่นี่เนี่ยมาเหรออะไรอะเหมียนๆๆไม่ใช่หูเนาะอะตุ๊บี้โหจนเราเบยเฉยมาပြောเลยสรจนเราฉันเนี่ยมาตะคอกจนเราวายตอกนี่แหละဒီကောင်ကဂီတာကျွန်တော်ဂီတာကိုယူပြီးတော့တီးနေအတီးနေတဲ့အချိန်မှာသူဘယ်တချင်းကိုဆိုပြတာလဲဆိုတော့အဲအမင်းရှိတော့ဒီတယောက်တည်းကလည်းငါနဲ့ငါနဲ့ဖြေမလဲဆိုအဲအဲ့မယ်လိုဒီလေးသူကျွန်တော်သူရေးနေစားပြန်တလားအဲဆိုပြပြီးတဲ့အချိန်မှာကျွန်တော်အဲ့စကားကိုပြောခဲ့ဘာလို့လဲဆိုတော့ဒီကောင် composition ကတာမန်ရိုးရိုးမဟုတ်ဘူးတလားဘလို့ကျွန်တော်ဒီမှာစကားလုံးကိုတော်တော်သိချာယူရမယ်။ဒါပေမဲ့သူထားပါတော့ chord modulation ပဲထားပါတော့နော်။ chord modulation ဆိုတာဘလို့လဲဆိုတော့ကျွန်တော်တို့ဥမာပရိသတ်နဲ့ဆက်သွယ်တဲ့အခါမှာများသောအားဖြင့်ဘာနားထောင်ဆိုတော့ melody လေးနားထောင်တယ်။တချို့ဆိုဂီတာနဲ့ပါတီတဲ့နဲ့ chord လေးလိုက်နားထောင်တယ်။နောက်စာသားနားထောင်တယ်ပေါ့နော်။ဒီကအချင်းချင်းထဲ့တာကျွန်တော်တို့ဒီ artist အချင်းချင်းမှနားလည်တဲ့ language ရှိတယ်။အဲ့ဒါဘာလဲဆိုတော့ chord modulation ပဲ။ chord modulation ဆိုတာဥပမာပြခင်ဗျာA chord D နဲ့ထားပါတော့အဲ A key နဲ့တချင်း D နဲ့ A D နဲ့အဲ့ရနေခင်ဗျာ D ကိုသွားလိုက်တယ်ဆိုရင် D ကိုသွားတယ်ဆိုရင်အဲ့ဒါက A ရဲ့ fa fa ဖြစ်သွားမယ်အဲ့တော့အဲ့ဒီမှာခင်ဗျာ D ကနေရုပ်တရက် D minor ပြောင်းလိုက်ပြီဆိုတာနဲ့အဲ D minor ရဲ့ possibility တွေအများကြီးဖြစ်သွားဒီကောင် F key လည်းဖြစ်နိုင်တယ် G ကိုလည်းသွားလို့ရတယ် C ကိုလည်းသွားလို့ရ B flat D လည်းဒီကောင်ဒိုးချင်ဒိုးလို့ရတယ်ဆိုတော့အဲ့လိုမျိုးအဲ့ chord modulation ကဟိုရေးတဲ့လူကတိမ်မွေ့လေလေနားထောင်တဲ့လူကအဲ့ဒါကိုမသိလိုက်လေပဲတခါလေခင်ဗျားကသူဒီကီးတစ်ခုတည်းမှာပဲဒီတစ်ပုတ်လုံးတီးဆောက်သွားလို့ထင်တယ်မဟုတ်ဘူးဂျားထဲမှာ तू flip လုပ်သွားတဲ့ဟာတွေအများကြီးပဲဟိုကီးတဲ့ကိုဝင်သွားလိုက်ဒီထဲနေပြန်ထွက်လာလိုက်ခဏနေဒီကီးတဲ့ကိုပြန်ဝင်လာလိုက်ဆိုတာတွပီတချင်းတော်တော်များများ almost like 80% လောက်မှာကျွန်တော်ကြားဘူးတလောက်ထဲမှာမဟုတ်တော့အဲ့ဒါပါတယ်နောက်သူတို့လူအဂီတာထွက်ပြီးတဲ့အချိန်မှာကျွန်တော်ပြောတယ်တွပီအလောက်ထဲ့เสียမလို့ဘူးအလောက်အများကြီး effort ထဲ့เสียမလို့ဘူးဘာလို့လဲဆိုတော့ရေရှည်အတွက်နည်းနည်းခြံတာဒါပေမဲ့သူ့ခေါင်းထဲမှာဘယ်လောက်ထိပြည့်ကျက်နေရဲဆိုတာကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ကြာစိုးရိမ်တာပေါ့သူတို့တချင်ရေးတာနဲ့ကျွန်တော်တို့ band အလုပ်လုပ်တာနဲ့သူတို့နဲ့တော်တော်ကွာပါတယ်ကျွန်တော်တို့ကြာ jamming band လို့မျိုးဆိုတော့ live ดีတယ် live ပေါ်မှာကျွန်တော်တို့ကဘာထပ်ဖြစ်ရမလဲဆိုတာစဉ်းစားအဲ့ဆိုတော့ကျွန်တော်တို့ကဟိုအိမ်မှာတချင်တိုက်ထားတော့မှပို့အချင်းပို့ယူတယ် recording ดีရင်အများကြီးကျွန်တော်တို့တိတ်ဟိုလိုလေယာထပ်ဖြည့်တာတို့ပါဘာလောက်လွှဲရင်ကျွန်တော်တို့လောက်အသေးမစိတ်ဘူးဒါကြောင့်တော့တော်တဲ့ music genre နဲ့ဆိုင်တာပေါ့နော်တို့ကြတော့အိမ်မှာတချင်းလဲတိုက်ထားရတယ်ဒါပေမဲ့ recording ရောက်ပြီးတော့မှသူက recording မှာတီးလိုက်ပြီးတဲ့အသားပေါ်မှာတို့ကထပ်ပြီးထပ်ဖြည့်တဲ့ technique ပေါ့နော်ဆိုတော့ဟိုတို့တီဆောက်တာကျွန်တော်တို့ထပ် step ပုံများတယ်ဆိုတော့တပန်လုံးကလည်းတို့ကအရန်ညီတာကိုညီတော့ဟိုတပုတ်ဆိုရင်သူကတကယ်အချိန်ပေးတာအလုံးကအချိန်ပေးတဲ့အခါကျတော့သူကပြစ်နှစ်နေအောင်တပုတ်ဆိုထွက်လာတယ်ကြားသိလားဘယ်နေရာမှမှဟိုပြောလို့မရအပြစ်မရှိလုံးဝ precision အကုန်အတိအကျအဲ့လိုမျိုးထွက်လာသူတို့အလုတ်လုတ်တဲ့ပုံစံအဲ့လိုဟို solid very solid ဆိုတော့ကျွန်တော်ကုံသွားမှကြောက်တယ်စောစီးစီးဒီကောင်ခန်းသွားမှပင်မန်းမှနောက်ပရိသတ်စီကပြန်ရတဲ့ဟာမတန်ဘူးလို့ထင်လာမှတည့်မလားငါတော့လှုပ်လိုက်ရတယ်ဆိုတော့အဲ့မျိုးဖြစ်တတ်တယ်ဆိုတော့ကျွန်တော်အဲ့ဒါကိုစိတ်ပူလို့ပြောတယ်ไอ้คุณน่ะตู้ก็จนไอ้ชี้จุ๊ดแห่หาโหแล้วตัวไอ้คอมพลีเมนต์ก็แล้วตัวไม่อยู่ตู้แล้วไม่คันอ๋อไม่รู้อ่าตะชู่หาเนี่ยตะโลไว้จนช็อกลงเลยอ่ะอะน่ะจนตีตาตู้ช็อกลงบะรอมมาช็อกลงตาไม่รู้บะรอมมาช็อกลงไปถั่วละเลยสรอ่ะไม่ชี้อยู่เนาะสรตรุตะบันลงอ่ะเลยไอ้โหคอมพลีเมนต์เป็นบะรอมมาไม่อยู่ตะล่ะบะลอกโมเดิร์สဖြစ်တဲ့บันเลยสรบะลอกโหฮัมเบิลဖြစ်ไปเลยกุกูโหเน่งชะတဲ့อภွဲเลยสรโพลงสรเลยโพลงไอ้โซโลนี่ซาวไมค์တွေว่ามินตีอกอเนี่ยอกอถั่วเนี่ยไปบาญาပြောเองအာမဟုတ်ဘူးအပြူအဲ့ဒါအဲ့လိုမဟုတ်ဘူးအဲတိလာအဲ့လိုဟိုသူတို့ရှိတဲ့ talent ကိုအမြဲတမ်းသူတို့ဒါသူတို့ကြောင့်အမြဲတမ်းအကုန်မဟုတ်ဘူးပေါ့ဗျာဟိုနှိမ်ချပြီးပြောရတဲ့အကျင့်ပေါ့နော်ခုနအပြူဆိုလို့လဲအဲတိုက်ဆိုင်တာလေးကျွန်တော်ပြောပြအောင်မယ်ကျွန်တော်အဖေကတန်ကိုမှနေတော့သူ့သူ့အရန်ရင်းနေတဲ့တငယ်ချင်းတွေကကလားလို့ခေါ်တယ်ဘာလို့လဲတော့မသိဘူးနော်အဖေရောကလားနဲ့လည်းမတူပါနဲ့အဲအဲ့ခေါ်ရခေါ်ပြီးတော့နည်းနည်းလေးအဖေအသက်ကြီးလာတော့အဖေထက်ကျွန်တော်နဲ့ဟိုတွတ်ပြီးတော့လောက်အွယ်กว่าတဲ့တောင်ကအဖေပေါ်တာတွေကကြာတော့သူ့ကိုအာကလူးလို့ခေါ်တယ်
อากลูอุกลาวอ่ะติล่ะだめตรุจิสนูเนี่ยขออากลูเนี่ยจนจะรอบลาวไตใส่เลยสรตุบีเวเนี่ยดูเลยจนไออาจูอาจูอ่ะเนี่ยขอเห็นเนี่ยอูจาอูจาอ่ะเนี่ยขอเห็นเนี่ยอาจูဖြစ်တော့อาจูဖြစ်เนี่ยมาไอ้อ่ะนี่บลูဖြစ်ตัวไปแล้วอาปิวဖြစ်ตัวแล้วไม่ดีจนอภิอากลูอ่ะเนี่ยจนอาปิวที่ยาวล่ะอสิ้นสิ้นหมดเนาะไอ้โหลอีโวลูชั่นไอ้โหลเปียงเลยล่ะอะแหละตุบีเวไอ้ไอ้สายอ่ะเนี่ยมาเลยไอ้ตูตูเว้ยไอ้หลูซิมอนอ่ะนี่ป่ะสายไอ้หลูขอจ้ะกูตะโจ้ตูเจอแฟนเนี่ยป่ะเจออาจูอาจูเนี่ยไอ้หลูขอกုံจ้ะป่ะเนาะอะตูอ่ะสาอ่ะสกาไม่เสร็จอ่ะอะแหละจုံลงวินเปียวป่ะสรตุปีเนี่ยอำมัตยะป่ะป่ะอำมัตยะเนี่ยก็ไอ้หลูเจอเทนเนี่ยยาเนี่ยถองเนี่ยเราฉี่ล่ะไม่ติดบ่าวเลยสรไอ้เจอกะลีมวยกาซาป่ะอีฉูลีมวยกาซาอ่ะเจอไอ้มาเจออีฉูลีอ่ะเจอไอ้มาอเมียไม่นี่อพ้อไอ้มาตะเล่นนี่แหละเจอเนี่ยนี่แหละสรเจอไอ้อ่ะลွတ်เนี่ยเจอเนี่ยซုံๆเนี่ยပဲရှိတယ်สรไอ้เฉยมาเนี่ยอ่ะเจอไอ้อ่ะลงอ่ะไอ้อีดิออทเยอีดิออทจะบันลงเยอีดิออทจะบันลงเยกอมมาลีดิยอเนาะตรุเยရှိเติมอ่ะนอกแท้ติเติมตะเงินจีนนี่ยออาลงลาพี่ยอไอ้ลูเจอไอ้มาชิลจ่าป่ะครับไอ้ลูไอ้นี้ผิดตัวปูเลยตัวปูดิกองนี่เจอไอ้มาไอ้ကျွန်တော်အိမ်မှာပဲစအဲ့လိုပြန်ကျင်တဲ့အချိန်ပြန်နောက်ကျွန်တော်ကသူ့အိမ်ကိုပြန်သွားလဲတဲ့အခါလည်းအဲ့လိုဟိုအဲ့ mentality ပဲပေါ့နော်အိမ်မျိုးကျွန်တော်နှစ်ယောက်သွားပြီးလေကြရပြူကြကျွန်တော်စကားပြောချင်းပြောမယ်နှစ်ယောက်လုံးထိုင်လဲထိုင်နေမယ်အလုံးလုံးရင်လဲလုံမယ်မလုံးချင်လဲမလုံဘူးအဲ့အဲ့လိုမျိုးဟိုပြန်ရမယ်လို့ပါတော့အဲ့လို ownership မရှိဘူးသူ့အိမ်နဲ့ကျွန်တော်အိမ်နဲ့မှာအဲ့ဒါဟိုတနေ့ကပဲအဲသူ့အိမ်ကိုဘလောက်ညစ်ပတ်ပါတယ်ဆိုပြီးတော့တယောက်ကရေးထားတာပေါ့နော်အဲ့ဒါတွေ့တော့ကျွန်တော်စဉ်းစားအဲ့ရေးတဲ့လူရဲ့အုံနောက်ကသူ့အခန်းထက်တောင် remote အခန်းထက်တောင်ညစ်ပတ်အောင်မယ်လို့ remote ကအဲ့ it's Raymond's room what do you expect what the fuck do you expect ဘာတွေမျော်လင့်တာလဲ artist တယောက်စီအနေနဲ့အဲ့အိမ်လေးကကျွန်တော်ရဲ့အိမ်ကျွန်တော်ပြောတွတ်ပြီးရဲ့အခန်းလေးကနော်ကျွန်တော်တို့အကုန်ကျွန်တော်တို့အောင်လာတို့ရှိသမျှအဲ့လိုဟန်နေအခုနောက်ပိုင်းသာဟန်နေတာပေါ့နော်ဒီကောင်အိမ်ကိုရောက်တယ်ကျွန်တော်တို့ game ဆော့တယ်တချင်းလေးအကြောင်းထိုင်ပြောတယ်တခါလေးရေမရအဖက်မရလေအကြာကြီးထိုင်ပြောတယ် now game ဆော့တယ် now ဒီကောင် game ဆော့ဒီကောင် stream လောက်တုန်းကဆိုရင်ကျွန်တော်အဆက်ကွဲမှန်မှန်တည်ရတာ ਨੇ ဒီနှစ်ကောင်ပေါင်းပြီးကျွန်တော်ဒီကောင်တွတ်ပြီးနေ November နဲ့အသေးပေါင်းပြီးကျွန်တော်ဖြုတ်မယ်ဆိုတော့တည်ရတာ ਨੇ ကျွန်တော်သွားတယ်ဆက်ကွဲမြင်ကြောထချင်လို့တော့အဲဒီကောင်နဲ့ဆော့ပြောတယ်ကျွန်တော်ဆော့တာဘလောက်ညံ့မှန်လူတွေကကြည့်ချင်လို့သူ stream ရတယ်ကြည့်တဲ့လူတွေအင်ပါတန်များလာတယ်ပေါ့နော်ก็ท้าว่าเหรอไอ้ดากูจုံโลป่ะเนาะตู้เนี่ยเนบงทายมงสนิทเนี่ยตู้อ่ะตู้อคันอ่ะไอ้โหลชุบตาชุบตาติล่ะเนี่ยโรลลิ่งเปเปอร์ประมาณแล้วส่วนไอ้ไม่เสียได้เนี่ยประกัน5แจ็คละเนี่ยเบ้อ่ะไอ้อไมบงเบ้มาจ่าနေเนี่ยดิซะบวยกုံเนี่ยนอกจาเลยเนี่ยมาชื่อสาอုတ်แท้มาညက်ท้าได้รู้ป่ะไอ้โหลเมตะกองเปมาชื่อตะกองปิสิเยประมาณชื่อตะกองอติจาติเลย so he was fine he was okay now that ကျွန်တော်စိတ်ထဲမှာပေါ့နော်ဒီနေ့အဲ့အမှတ်တရတွေ run through အဲ့လိုပြန်စဉ်းစားတော့အဲ့လိုချက်ချင်းပေါ်လာတဲ့ဟာတွေပေါ့အဲ့ဒါတွေပဲဒီမှာဦးစားပေးပြီးတော့ကျွန်တော်ပြောသွားခြင်းပါတယ်ကျွန်တော်မေမျိုးမှာတစ်ခါသွားပြီးတော့တချင်းဆိုရတယ်ပန်းပွဲတော့မဟုတ်ဘူးနဲ့တူတယ်နောက် SIR လည်းမဟုတ်ဘူးသူနဲ့ကျွန်တော်နဲ့နှစ်ဖွဲ့တည်းပဲပါတာလားမသိဘူးနော်မမတေချာရမမမီတော့အဲ့မှာနှစ်ကောင်လုံးမနဲ့အစောကြီးနိုးနေပြီးတော့ cycle စီးကြမယ်ဆိုပြီးဖြစ်ပေါ့ဖြစ်တော့ကျွန်တော် cycle ကျွန်တော်မစီးတတ်ဘူးအမှန်တိုင်းပြောရရင်ကျွန်တော်အဲ့လို auto bane လောက်ပဲရတာဗျာဟိုလို gear တွေနှစ်ချက်သုံးချက်တွေရှေ့နှစ်ချက်နောက်နှစ်ချက်တွေအဲ့လိုမျိုးဖြစ်လာကျွန်တော်မသိတော့အဲ့မှာငါတော့ cycle ဖြစ်ကျွန်တော်အဲ့လိုမျိုးကျွန်တော်တိတ်မစီးတတ်တဲ့ cycle ပဲရတယ်နှစ်စီးပေါ့ super cup လေးလားမသိဘူးအဲ့ကျွန်တော်နေငါစီးကြည့်လိုက်အောင်မယ်ဆိုအရင်တက်ခွာပြီးတော့စီးလဲစီးလိုက်ကောအဲ့မှာ lever တွေနဲ့gear တွေနဲ့ brake တွေနဲ့အဲ့လိုမှားဆွဲပြီးတော့အဲ့ kiss me quick ခြုံကြီးနဲ့ဝင်သွားတဲ့ခြုံကြီးကလည်း kiss me quick ခြုံများအစူးတွေအများကြီးနဲ့အဲ့တော့အရှိန်ကြီးနဲ့စိုက်ကဲအရှိန်ကြီးနဲ့ဝင်သွားပြီးကျွန်တော်အဲ့လိုကတ်တွန်းကားတွေရလို့ဗျာမျက်နှာမှာအဲ့လိုစူးတွေတကူလုံးမျက်နှာရောအင်ဂျီရောဂျင်းစီရောဘောင်းမီရောဖနက်တွေကြားမှာစူးတွေအများကြီးနဲ့ကျွန်တော်အဲ့ဒီစိုက်ကဲကိုမှားပြီးကျွန်တော်ပြန်ထွက်လာအဲ့ခြုံလေးကအဲ့ဒါကိုတွတ်ပြီးရလေခွက်ထိုးခွက်လိုက်ရှိတာတဲ့အဲ့ကောင်အားလဲအားမနာကျွန်တော်ကဒီမှာတော်တော်နာကျင်နေပြီဗျာအဲ့ဟိုတယ်ကအန်ဒီကြီးတွေပါထွက်ပြီးဟဲ့လောက်ကြပါအောင်လောက်ကြပါအောင်ဆိုတော့ကျွန်တော်အဲ့ဒီကိုဒီမျက်ခုံးမွေးတွေကတို့ဒီခေါင်းတွေကတို့အစူးတွေဝိုင်းစာကနာနဲ့အဲ့လိုဝိုင်းထုတ်ပေးကြတာပေါ့အဲ့တော့ရည်နေတလားရည်နေပြီးတော့ကျွန်တော်ကအာတူရမနက်စောစီကွယ်ပြဲနေပြီလားဘာညာလဲသူကအန်လူအောင်ပြောရတယ်ပြီးလဲပြီးတော့ကျွန်တော်အဲ့လောက်စူးတွေအများကြီးလဲခါထုတ်သွားပြီးတော့မစည်းဦးတယ်လားစီးတယ်အဲစုံစုံကတက်နောက်မှာတက်ဆိုသူကလဲယုံနေအခုပဲခြုံနေဝင်တော့တဲ့ကောင်စီးရဲ့စိုက်ကဲနောက်မှာသူကတက်လိုက်လာတယ်မှာတူပီရရှေ့ရမောင်းသွားတယ်ပေါ့ကျွန်တော်ကလမ်းမသိတော့သူကျွန်တော်နောက်ကလိုက်ရအဲ့လိုလိုက်သွားနေရင်လည်းမြို့ရဲရောက်တော့ဒီအကွက်ရမှာတဲ့သူကလက်ကလေးပြပြီးအဲ့လမ်းထဲဝင်သွားတော့ကျွန်တော်လည်းဝင်သွားတွတ်ပြရမရှိဘူးအဲ့လမ်းထဲမှာချက်ချင်းပျောက်သွားဘယ်ရောက်သွားသည်လားမြောင်းနဲ့ပြုတ်ချတာအဲ့လမ်းအကွက်ရိတ်ပါ
ตุ๊บเปียหลุไอ้แล้วอกุ่ยดายลีซินเนี่ยไอ้เหมียวเนี่ยโหเอาแต่ที่เอาแต่ตู้ตะคาเราก็เปลี่ยนมิ้วโหเปลี่ยนถูว่าอ่ะวะเนาะเหมียวบวชดิเนี่ยဒီလိုလုံးအားလုံးလည်းပေးကြံပြီးတော့အဲမြို့ရဲကလူတွေကတော့ကျွန်တော်စကဲအုတ်ထုတ်တွေစောင်းတာတော့မသိလိုက်ဘူးသိရင်တော်တော်ပွဲဖြစ်မှာတော်တော်ရည်ရတယ်အဲအထက်ရည်ရတာနောက်တစ်ခုကတစ်ခေါက် SIR ဟိုရာကျွန်တော်ဒီလေးဘွဲ့ကိုနှစ်ချိတ်ရှစ်စုငှားတယ်စဉ်းစားကြည့်အောင်အဲ့ဒီကစလွယ်နေနှစ်ချိတ်ရှစ်စုဟိုပြင်မနာနှစ်ချိတ်ရှစ်စုပေါ့နော်အမှန်တော့ဗျာနှစ်ချိတ်ရှစ်စုအဲ့လိုနည်းနည်းကျွန်တော်ထင်တာအဲ့လိုအင်္ဂလိပ်အရအဆိုတော့ငါတင်တယ်ထင်တာပေါ့နော်အဲ့တော့ကျွန်တော်တို့လာငါကျွန်တော်လည်းဘာလို့ငါမှမသိဘူးပြီးတော့မှဘလို့ဖြစ်လဲဆိုဂောပကအဖွဲကကျွန်တော်တို့မသိဘူးဗျာအောက်ကငါးခိုင်းတဲ့ဂျာတိတ်တွေကကျွန်တော်တို့သိတယ်အမှဂောပကအဖွဲကကျွန်တော်တို့ဘာအဖွဲမှန်းလည်းမသိဘူးဩနာမည်ကြီးနေတဲ့လူတွေပဲထင်တယ်ဆိုပြီးအောက်ကဟိုသူ့အာဒီ vote များလို့ဗျာကျွန်တော်တို့ခေါ်လိုက်ရတာမသိဘူးကျွန်တော်ဘာချင်းနေဆိုနေမှမသိဘူးမသိတော့ဟိုရောက်ကောဟိုရောက်တော့ကျွန်တော်တညလုံးစူရတာဗျာသူကားကြီးနဲ့လှည့်နေတဲ့ချက်ရှိစုသဘောကကားကြီးနဲ့လှည့်နေပြီးကျွန်တော်တို့ကစူရဲနောက်မှာကျွန်တော်တို့အဲဂောပကအဖွဲရဲ့အဲသူတို့ပင့်နဲ့ဖျားပါတယ်နောက်မှာလို့ဖျားစင်ကြီးနဲ့ကားကြီးနောက်တစ်စီးပေါ့နှစ်စီးတွဲပြီးအဲ့လိုကြီးဒူကျွန်တော်တို့ကရှေ့မှာစူစူရတဲ့ချင်းတွေကလည်းစဉ်းစားနေကျွန်တော်တို့တချင်းတွေဗျာအဲ့ဒါထားလိုက်အောင်အဲ့မှာနှစ်ချက်ရှိစုကြီးမိုးရွာပေါ့မိုးရွာတော့ကျွန်တော်တို့တချင်းစူနေကျွန်တော်တို့စူနေတဲ့အနေအားအပေါ်မှာကားပေါ်မှာဆိုမိုးမရှိဘူးမရှိရကျွန်တော်တို့ဘေးမှာလူနှစ်ယောက်ကလူထီးဆောင်မိတာထီးဆောင်ပေးတဲ့လူမျိုးကဂောပကအဖွဲ့ဝင်နေဖြစ်တဲ့အတွက်သူတို့အပေါ်ဖြူအောက်ဖြူဝှပြူစင်ကြဲဝတ်ထားဆိုတော့ဝှပြူစင်ကြဲဝတ်ပြီးတော့ကျွန်တော်တို့လူထီးမိုးပေးတာထီးမိုးပေးရတယ်ဗျမိုက်နဲ့လူနဲ့ပဲလုံတာပေါ့ကျွန်တော်တို့အောက်ကဂီတာ effect တွေပါကြတော့ဆိုနေတော့အဲ့ဖက်နဲ့အဆိုနဲ့နင်းတော့ဓာတ်တွေလိုက်ပေါ့ကျွန်တော်ဓာတ်လိုက်လို့သူ့ကိုလှမ်းကင်သူ့ထီးကိုကင်သူ့ပါဓာတ်တွေလိုက်အဲ့လိုမျိုးဖြစ်ချင်တိုင်းနေဖြစ်ပြီးပါတော့ကြတာပေါ့နော်အဲ့နည်းညတော့ကြိုးပြီးတော့အာယုံတက်ခါနေ၄နာရီခွဲလောက်မှာတွတ်ပြီးဆိုရမယ်အလဲရတယ်တွတ်ပြီးဆိုရမယ်အလဲမှာကန်ဆိုးကျွန်တော်ကလမ်းမကြီးကနေဆက်သွားလို့မရတော့ပဲနဲ့လမ်းကြားလေးတခုတွေကနေဟိုဘက်လမ်းကြားလေးကိုဟိုဘက်လမ်းမကြီးပေါ့ကူးရမယ်ကူးရမယ်ဆိုတော့ကျွန်တော်တို့ရဲ့နှစ်ချိတ်ချစ်စုကားကြီးကအဲ့လမ်းကြားလေးတွေကိုထုံးဝင်သွားအောင်အဲ့တော့လမ်းကြားလေးကအဲ့လိုနှစ်ချိတ်ချစ်စုလဲတဲ့ကားတွေပါလေလာလေးမရှိဘူးနဲ့တူပါတယ်အဲ့တော့မီးတွေအားလုံးပေးအားလုံးတိတ်ဆိတ်နေတာပေါ့မိုးလေးကတစ်ပြောင်တစ်ပြောင်ရောင်းနေတဲ့အချိန်မှာတူပြအဲ့လမ်းကြောင်းမကွေ့ခင်ပဲလမ်းမမာတွေကတူပြဘာတချင်းဆိုလာလဲဆိုတော့အဲ့ငါဘဝကိုပြန်ယူဆိုတဲ့တချင်းကိုသူကစပြီးတီးတယ်သူကလည်းအဲ့မနဲ့၄ခွဲကြမှာဘာလို့အဲ့တချင်းကိုတီးလဲကျွန်တော်လည်းနားမလဲဒါပေမဲ့ကျွန်တော်အဲ့ဒီမှာဘေးကနေကြည့်နေရဆိုတော့မြင်ကိုရရေလဲရေရတယ်အဲ့ကျွန်တော်လမ်းကြားလေးတဲ့ကိုဝင်သွားတာ ਨੇ တိုက်ဆိုင်ဆိုတာပဲတူပြကသူ့ရဲ့ break down အဲ့ဆောက်ဒုက္ခပေးတဲ့ဘဝဒုက္ခပေးတဲ့ဘဝဆောက်ဒုက္ခပေးတဲ့ဘဝဆိုတော့သူ့အတန်ကြီးနဲ့အဲ့လိုဆောက်ဒုက္ခပေးတဲ့ဘဝဆိုအော်ဘီအဲ့လမ်းကြားလေးတွေကိုဝင်လာတဲ့အချိန်မှာလမ်းနဲ့အလူတွေအကုန်လုံးဟာလေလမ်းဖြန့်ပြီးရောဗျာတလားမီးတွေကောက်ဖွင့်တဲ့အိမ်ကဖွင့်တလားအဲ့လိုဆောင်းလေးခြုံပြီးရောလေအဲ့လိုထားကြည့်တဲ့လူကကြည့်ပေါ့နော်ဘာဖြစ်လာလဲဆိုတော့သူတို့ဘက်ကကြည့်လိုက်တဲ့အခါကျရင်လေလမ်းနဲ့ကိုအဲ့လိုမီးရောင်တွေထိန်းလင်းပြီးကားကြီးဝင်လာတယ်ရှင်းမဒုတ်ပြရအဲ့လိုဟိုမော်နီတာစပီကာပေါ့အဲ့လို6ရောက်တင်မြောက်ဆောက်တော့ကပေးရပေါ့အဲ့ဆိုအဲ့လိုအော်ပြီးရောအဲ့မှာသူ့ဘေးမှာဝှက်ပြူစင်ကျင်နေရောက်ကလေသူ့ကိုထီမိုးပေးတာလေမြင်ကိုရောမြင်အောင်ကြည့်လိုက်အောင်အဲ့ကားကြီးပြီးရောကျွန်တော်တို့စုံနေအဲ့သူဒုက္ခပြီးတဲ့ဘွားဆိုပြီးစိုးလာတဲ့ကားရဲ့နောက်မှာဖျားတယ်လာတဲ့ကားကြီးပြသည်လား Oh my god ဘလောက် ironic ဖြစ်တဲ့မြင်ကိုရလဲသူ့ပြရတော့မသိဘူးလေတော့သူကဟိုသူတို့ကသူတို့ set အတိုင်းသူတို့စိုးကျင်တဲ့ဟာကိုသူတို့စိုးလိုက်တာပေါ့နော်လူတွေလမ်းထဲကလူတွေကတော့တော်တော်ကြောင်သွားမှာပဲအဲ့တော့သူအားကြပြီနောက်ဆုံး gate ထိုးတဲ့အိမ်မနဲ့9နာရီခွဲ6နာရီ9နာရီလောက်တောင်ဖြစ်နေမလို့လင်းနေပြီအဲ့ဒီချိန်မှာကျွန်တော်လည်းကျွန်တော်တို့တခါပြန်ဆိုတော့ကျွန်တော်လည်း telepath နေပါပြီဆိုတာပေါ့ဗျာဆိုတော့အောက်မှာတချို့လာကြည့်တဲ့လူတွေကလေအဲ့လိုမျက်နှာတုပ်ပေါ်တွေပါချုံပြီးသွားတိုက်ရင်လည်းကြည့်ရပဲပါလေရှိတယ်ဒါကြောင့်မြင်ရတယ်ဟုတ်လားအဲ့ဒီမကြည့်ရှိစုကတော်တော်လေးကိုကျွန်တော်တို့တော့ဟိုမှတ်လည်းမှတ်သွားတော့ဗျာကျွန်တော်လည်း e စိတ်နေအောင်တီးလိုက်ရတော့အဲ့အမှတ်တရတစ်ခုတော့ရှိတယ်ဆိုတော့တူပီအကြောင်းနေကျွန်တော်ပြောမယ်ဆိုရင်တော့ကျွန်တော်စာအုပ်တအုပ်ပါရေးပြီးတော့ထုတ်လို့ရလောက်မယ်ထင်တယ်เนาะဆိုတော့အလုံးလဲဒီလောက်ဆိုရင်သူ့အလွမ်းကိုပြင်မယ်လို့ထင်ပါတယ်အဲသူဆုံးသွားတော့နိုဗမ်ကကျွန်တော်ကိုသူဆုံးသွားတဲ့ပုံပေါ့เนาะဒီ dead body ပုံတစ်ပုံရိုက်ပြီးတော့ကျွန်တော်ကြည်မလားဆိုပြီးမေးတယ်ကျွန်တော်တိုင်းမပို့နဲ့လို့ငါခံနံပါတ်1ချက်ငါမခံနိုင်ဘူးငါမကြည့်နိုင်လောက်ဘူးတရားမရှိတာမဟုတ်ဘူးဗျာတလားဘာလို့လဲဆိုတော့ကျွန်တော်တွပီလိုမျိုးလူကြတော့လေကျွန်တော်တို့ပတ်သက်ခဲ့ဘူးတာကျွန်တော်တို့ဒီ recording နေ studio ထဲမှာအဲ့လို name အားညမှာတီးခဲ့ကြဘူးတာအဲ့ဒါတွေကို
ပျော်ခဲရဘူးတဲ့ memories တွေနဲ့ပဲကျွန်တော်သူ့ကိုမှတ်မိနေခြင်းနဲ့နောက်ဆုံးသူမရှိတော့ဘူးဆိုတော့ဒီ evidence ပေါ့ဗျာသူ့ရဲ့ဒီနောက်ဆုံးကြံခဲ့တဲ့ body ရဲ့ဓာတ်ပုံကိုကျွန်တော်မကြည့်ကြဘူးကျွန်တော်အဲ့လိုနီးနဲ့လူတယောက်ကိုမှတ်မိနေခြင်း ဟို dead body တွေကျွန်တော်အများကြီးမြင်ဘူးပဲเนาะကျွန်တော်သင်္ကန်းကျုံဆေးရုံလို့ဘာလို့မှအလုပ်စင်းတော့သူတင်းနီးပေါင်းစုံနဲ့တည်တဲ့လူတွေမျိုးစုံတွေးခဲ့ဘူးတဲ့ mercury တွေလည်းကျွန်တော်ရောက်ဖူးတဲ့အလောင်းတွေလည်းထုတ်ခဲ့ပြီးဘူးဘာမှမဖြစ်ဘူးဒါပေမဲ့တည်ခြင်းတရားနဲ့မဆိုင်ဘူးဗျာကျွန်တော်သူ့ကိုသူရှင်နေတော့ memory လေးနဲ့ပဲကျွန်တော်ကတခြားလုံးသူ့ကိုမှတ်မိနေခြင်းချက်မှတ်မိနေခြင်းနဲ့သူ့ fan တွေကိုလည်းကျွန်တော်အဲ့လိုပဲဖြစ်ခြင်းနဲ့အဲ့ဒါကြောင့်သူ့ dead body ပုံတွေကိုဒီကိုယ့်ရဲ့ personal ego တခုရဲနဲ့အတွက်ပေါ့နော်အဲ့လို line ပေါ်မှာ share နေကြတာတို့ဘာလို့ကျွန်တော်အဲ့ကြောင့် strongly ဒီနေရာနေ disagree ဖြစ်ရခြင်းဖြစ်ပါတယ်အဲကျွန်တော်မတင်စေခြင်းဘူးနောက်ခုနပြောတဲ့ link နေပေါ့နော်ကိုတို့ပြီးဆုံးသွားပြီကိုတို့ပြီးသချင်းနေဒီမှာ free လာယူချဆိုတာကြီးอ่ะအင်မတန်အောက်တန်းကြတဲ့အလုပ်ပါသူ့ချစ်ရလဲမရောက်ပါဘူးလို့အဲ့ဒါလေးပြောချင်ပါတယ်ကျွန်တော်ဖြစ်နိုင်နောက်တစ်ဖက်လည်းဟိုဂျန်နဲ့တခြားအမှတ်တရအများကြီးဂျန်ပါသေးတယ်ကျွန်တော်အားရှိရင်ပြောဖို့အားရှိသေးတယ်ဆိုရင်ပေါ့နော်ဆက်ပြောပါမယ်ဆက်မယ်နောက်ဆုံးအခုပြောချင်တာကတော့တူပီယာတေးကြတာတကူကတော့ဘသူ့ကိုမှတော်စိတ်ညစ်စေခြင်းရဲ့လူမဟုတ်ဘူးအားလုံးသူပျော်စေခြင်းနဲ့သူသူပျော်နေတယ်လို့အားလုံးလည်းပျော်စေခြင်းနဲ့အားလုံးပျော်နေရင်လည်းသူပျော်ရဲပါနော်ဆိုတော့ဒီတစ်ပတ်မှာတော့ကျွန်တော်ရဲဘော်ကြီးအကြောင်းကိုကျွန်တော်ဒီလောက်ပဲပြောချင်ပါတယ်။နောက်တစ်ပတ်တည်းမှာကျွန်တော်တို့ပြန်တွေ့ပါအောင်မယ်။ကျေးဇူးတင်ပါတယ်။